မာလီတရားရခိုင်နှုန်းလိမ်မော်ကြီးမှာဗီတာမင်စီကျွန်းဝါစာပါဝင်လို့ကိုခန့်အားကောင်းစေပါတယ်။လိမ်မော်ပန်လေးတွေနဲ့တခြားလုံးဝမပါဝင်တော့ကျန်းမာရေးအတွက်တင့်တော်တာပေါ့။ဗီတာမင်စီကျွန်းဝါစာပါဝင်နဲ့မာလီတရားရခိုင်နှုန်းလိမ်မော်ကြီးစစ်စစ်တပတ်အတွင်းကမ္ဘာမီဒီယာတွေမှာဘာတွေပြောနေကြပါသလဲဒီတပတ်အတွင်းဖြစ်ပွားခဲ့တဲ့ထူးခြားတဲ့သတင်းတွေကစိတ်ဝင်စားစရာအကောင်းဆုံးအကြောင်းအရာတစ်ခုကိုပြန်လည်သုံးသပ်တင်ဆက်ပေးပါမယ်အခုပြောပြမယ့်အကြောင်းအရာကတော့ကုလသမဂ္ဂညီလာခံမှာထွက်ပေါ်လာတဲ့ကာကွယ်ဆေးတာတူညီမျှခွင့်တောင်းဆိုသမျှဆိုတဲ့အကြောင်းပါအခုသတင်းပဲကုလသမဂ္ဂအထွေထွေညီလာခံမှာအဖွဲ့ဝင်နိုင်ငံအားလုံးကိုတိုက်တဲပြီးတော့ဟွန်ဒူရက်စ်သမ္မတဟွန်အော်လန်ဒိုဟာနန်ဒက်စ်ကမေကွန်းတစ်ခုမေးခဲ့ပါတယ်လူတွေတဖြုတ်ဖြုတ်သေးနေတာကိုဒီအတိုင်းကြည့်နေမှလားလို့ဟာနန်ဒက်စ်ကမေးခဲ့တာပါကုလသမဂ္ဂကိုတိုင်တယ်ခဲ့တဲ့ဆိုပေမဲ့လည်းဟာနန်ဒက်စ်ရဲ့မေကွန်းဟာကာကွယ်ဆေးအပြိုင်ဆိုင်တီထွင်နေကြတဲ့ကမ္ဘာအင်အားကြီးနိုင်ငံတွေကိုရည်ညွှန်းနေဆိုတာအားလုံးသဘောပေါက်ကြပါတယ်COVID-19 ကရောဂါကြောင့်အခုနေ့ကုလသမဂ္ဂအထွေထွေညီလာခံကိုအရင်တုန်းကလိုမျိုးနယူးယောက်မြို့မှာစီစီကာကာနဲ့မကျင်းပနိုင်ခဲ့ပါဘူးကမ္ဘာနိုင်ငံအသီးသီးကခေါင်းဆောင်တွေလည်းမတက်ရောက်ကြပါဘူးအဲ့ဒီအစားနိုင်ငံအလိုက်မူဝါဒတွေနဲ့သဘောထားတွေကိုခေါင်းဆောင်တွေကမိန့်ခွန်းပြောပြီးတော့ကုလသမဂ္ဂကိုဗီဒီယိုဖိုင်တွေဖြစ်နေပေးပို့တဲ့နည်းလမ်းကိုအသုံးပြုကြပါတယ်ကရောဂါဖိစီးနေတဲ့ကာလဖြစ်တဲ့အတွက်ကုလသမဂ္ဂရဲ့ဆွေးနွေးမှုတွေနဲ့ညီခုံမှုတွေကကရောဂါကိုပဲအဓိကခေါင်းစဉ်တက်ထားကြတာပါအထူးသဖြင့်တော့ကာကွယ်ဆေးတီထွင်အောင်မြင်ခဲ့ရင်တကမ္ဘာလုံးအတွက်ဘယ်လိုမျှဝေအသုံးချမလဲဆိုတာကအရေးအကြီးဆုံးကိစ္စဖြစ်လာပါတယ်ဟွန်ဒူရက်စ်သမ္မတဟာနန်ဒက်စ်မေကွန်းထုတ်ခဲ့တဲ့မေကွန်းကတကယ်လို့သာအင်အားကြီးနိုင်ငံတွေကကာကွယ်ဆေးတီထွင်နိုင်ရတဲ့တကမ္ဘာလုံးကိုမျှဝေမပေးဘူးဆိုတဲ့ဖြစ်နိုင်ခြေကိုဥတီပြီးတော့ရည်ရွယ်ခဲ့တာလည်းဖြစ်ပါတယ်ဟာနန်ဒက်စ်ကကိုရိုင်းယောဂါကူးစက်ခံခဲ့ရပြီးမှတေကံမရောက်ဘဲလွတ်မြောက်ခဲ့သူပါCOVID-19 ကြောင့်စိတ်ပိုင်းနဲ့ရုပ်ပိုင်းထိခိုက်မှုတွေဘယ်လောက်ထိကြီးမားသလဲဆိုတာကိုကောင်းကောင်းနားလည်ထားသူလည်းဖြစ်ပါတယ်။ကမ္ဘာ့အင်အားကြီးနိုင်ငံတစ်ခုကကာကွယ်ဆေးတီထွင်အောင်မြင်ခဲ့ပြီးမှနိုင်ငံတကာကိုမျှဝေမပေးဘဲနဲ့လက်ဝက်ကြီးအုပ်ထားရင်ဘယ်လောက်ထိဆိုးဝါးလိုက်လိမ့်မလဲဆိုပြီးတော့သူတွေးပူနေတာကသဘာဝကျပါတယ်။တကယ်တော့ကမ္ဘာ့ကျန်းမာရေးအဖွဲ့ကြီး WHO ကလည်းဒီကိစ္စမျိုးဖြစ်နိုင်ခြေကိုကြိုတင်တွေးတောထားပြီးသားပါ။ကာကွယ်ဆေးကိုနိုင်ငံတကာနိုင်ငံရဲ့ကိုကြိုးအတွက်အသုံးချတာနိုင်ငံရေးအမျက်ထုတ်ဖို့ခုတုံလှုပ်လာတာရှိလာမှာကိုလည်း WHO ကစိုးရိမ်နေပါတယ်။ဒီသဘောထားမျိုးကိုကာကွယ်ဆေးအခြေပြုအမျိုးသားရေးဝါဒလို့နာမည်တက်ကြပါတယ်။ WHO ဟာကမ္ဘာနိုင်ငံအသီးသီးကကာကွယ်ဆေးတီထွင်မှုသုတေသနလုပ်ငန်းစဉ်တွေပူးပေါင်းကြမဲ့အစီအမံကိုအလေးအနက်ပဲအားပေးခဲ့ပါတယ်။ COVAX လို့အတူကောက်ရည်ညွှန်းတဲ့ကာကွယ်ဆေးတီထွင်မှုစီမံကိန်းမှာကမ္ဘာနိုင်ငံ150ထက်မနည်းကငွေအားနည်းပညာအားနဲ့တက်နိုင်သမျှပူးပေါင်းပြီးတော့ကူညီနေကြပါတယ်။ COVAX စီမံကိန်းရဲ့ရွေချက်ကအစွမ်းထက်ကာကွယ်ဆေးတစ်မျိုးပေါ်ပေါက်လာရင်စင်ရဲချမ်းသာမခွဲခြားဘဲနဲ့တင့်မျှတာတဲ့ဈေးနှုန်းမျိုးနဲ့နိုင်ငံတိုင်းမှာမျှဝေအသုံးချဖို့ဖြစ်တာပါ။ဒါပေမဲ့ဆေးသိပ္ပံပညာရဲ့အထွန်းကားဆုံးနိုင်ငံကြီးတွေမှာပါဝင်နေတဲ့အမေရိကန်၊တရုတ်နဲ့ရုရှားတို့ကCOVAXရဲ့ခံယူချက်နဲ့ခက်ခင်နေလိုဟန်ရှိနေပါတယ်။ဒီလိုကမ္ဘာဦးဆောင်နိုင်ငံတွေရဲ့အားပေးမှုမပါဘူးဆိုရင်COVAXဟာနိုင်ငံတကာသဘောတူညီမှုစီမံကိန်းတရက်လို့တော့အပြည့်အဝအထိပ္ပယ်ကောက်ယူဖို့ခက်ခဲနေပါတယ်။အမေရိကန်၊တရုတ်နဲ့ရုရှားတို့ဟာ COVID-19 အတွက်ကာကွယ်ဆေးတီထွင်ထုတ်လုပ်မှုနယ်ပယ်မှာရှေ့တန်းကနေပြည်နေတဲ့နိုင်ငံတွေဖြစ်ပါတယ်။ပြီးတော့ကာကွယ်ဆေးတီထွင်ရမှာအချင်းချင်းလည်းပြိုင်ဆိုင်နေကြတာပါ။ဒါဟာသူတေသနာအချက်လက်တွေအပြန်အလှန်မျှဝေပေးပါလို့မြစ်တာရက်ခံထားတဲ့ WHO ရဲ့သဘောဆန္ဒနဲ့တော့ဖြောင်ဖြောင်ကြီးကိုဆန့်ကျင်နေပါတယ်။လေးလာသူတွေကဒီ၃နိုင်ငံဟာကိုယ်ပိုင်ကာကွယ်ဆေးတီထွင်ပြီးရင်တကမ္ဘာလုံးကိုမျှဝေမဲ့အစားကိုယ်နိုင်ငံသားတွေကိုပဲဦးစားပေးလိမ့်မယ်လို့သုံးသပ်နေကြပါတယ်။ပြီးရင်နိုင်ငံတကာကိုဈေးကြီးကြီးနဲ့တင်ပို့ရောင်းချတာမျိုးနိုင်ငံရေးနဲ့တခြားမူဝါဒရေးရာညှိနှိုင်းမှုတွေမှာအသာစီးရအောင်ကာကွယ်ဆေးကိုဂျားခံကရိယာအနေနဲ့ကိုကျိုးရှာအသုံးချတာမျိုးတွေဖြစ်လာမှာကိုလည်းစိုးရိမ်နေကြပါတယ်။ဒါဟာ WHO ကပြောထားတဲ့ကာကွယ်ဆေးအခြေပြုအမျိုးသားရေးမူဝါဒရဲ့အထိပ္ပယ်ပါ။ G20 လိုအင်အားကြီးနိုင်ငံတွေမှာပဲကာကွယ်ဆေးထိုးခွင့်ရတာမျိုးကကမ္ဘာစီးပွားရေးပြင်ပြီးတော့နလန်ထူလာစေဖို့အတွက်လုံလောက်တဲ့ခြေလှမ်းမဟုတ်ဘူးလို့ကရောဂါတိုက်ဖျက်ရေး NGO အဖွဲ့အစည်းတစ်ခုဖြစ်တဲ့ One Champion ရဲ့ဥက္ကဋ္ဌ Gail Smith ကတတိပေးခဲ့ပါတယ်။ကုလသမဂ္ဂမှာမိန့်ခွန်းပြောကြားခဲ့တဲ့ဂါနာသမ္မတနာနာအကူဘိုအတူကတော့ကရောဂါဟာစင်ရဲချမ်းသာမခွဲခြားဘဲနဲ့လူသားမျိုးနွယ်စုတစ်ခုလုံးကိုချိန်ချောက်နိုင်နေဆိုတဲ့သင်ခန်းစာမျိုးကိုပေးခဲ့ကြောင်းဒါကြောင့်ယောဂကိုတားဆီးကာကွယ်ရမှာလဲစင်ရဲချမ်းသာခွဲခြားပြီးတော့ရှုမြင်နေတာမျိုးမရှိဖို့အတွက်အရန်ကိုအရေးကြီးကြောင်းထည့်သွင်းပြီးတော့ဆွေးနွေးသွားပါတယ်။ပုပ်ရဟန်းမင်းကြီးဖရန်စစ်ကတော့အားနည်းသူတွေပေါ်မြစ်တာထားတတ်သူပြီး
ကာဝယ်ဆေးတီထွင်အောင်မြင်ခဲ့ရင်တော့စည်ရင်နွမ်းပါသူတွေကိုဦးစားပေးပြီးတော့ထိုးနှံစေခြင်းနဲ့လို့မိန့်ကြားခဲ့ပါတယ်။စည်ရင်သူတွေဆိုတာကငွေကြီးအရာရောလုတ်ပိုင်ခွင့်အနေနဲ့ပါဘာအရင်မြင့်မှပိုင်ဆိုင်မထားကြောင်းကယောဂါနဲ့ဆက်ဆက်တဲ့လူမှုရေးစီးပွားရေးကျန်းမာရေးအကျပ်တဲတွေကိုပို့ပြီးတော့ခါးစည်းခံကြရှာတယ်လို့ကုလသမဂ္ဂစီပေးပို့တဲ့ ORR ဗီဒီယိုဖိုင်မှာပုတ်ရဟန်းမင်းကြီးကမှတ်ချက်ပေးထားပါတယ်။ပါလာဝါပစိဖိတ်သမုဒ္ဒရာတွေကကျွန်းနိုင်ငံငယ်လေးတစ်ခုပါပထဝီအနေထားအရတတိတခြားတည်ရှိနေခြင်းကပါလာဝကိုကဘာပေါ်ကကယောဂဖိစီးမှုကင်းစင်တဲ့ရှာရှာပါပါနိုင်ငံတစ်ခုဖြစ်နေမှတ်တမ်းဝင်စေခဲ့ပါတယ်။ဒါပေမဲ့လည်းနိုင်ငံရဲ့သမ္မတတော်မီရီမန်ကီဆော့ကတော့ကယောဂနဲ့ပတ်သက်ရင်တကဘာလုံးမှာဘယ်သူမှစိတ်အေးနေလို့မရဘူးလို့ပြောကြားထားပါတယ်။ပြီးတော့ကာကွယ်ဆေးလက်ဝက်ကြီးအုပ်တာမျိုးကိုမလုပ်ကြဖို့ဒီလိုရမျိုးဟာအနေအကြီးမားလွန်းတာကိုအားလုံးနားလည်သဘောပေါက်ကြဖို့လဲသူကတိုက်တွန်းသွားပါတယ်။ကုလသမဂ္ဂညီလာခံမှာအမေရိကန်နဲ့တရုတ်တို့ကတော့အချင်းချင်းမညမတာစကားစစ်ထိုးရင်းနဲ့အလုရှုပ်နေခဲ့ပါတယ်။အမေရိကန်သမ္မတဒေါ်နယ်ထရန့်ကတရုတ်ရဲ့တကူကောင်းဆန်မှုကြောင့်တကမ္ဘာလုံးဒုက္ခရောက်ရတာလို့ဆွဆွဲခဲ့ပါတယ်။အစပိုင်းမှာသာတရုတ်ကကယောဂနဲ့ပတ်သက်ပြီးတော့တည်င်းအချက်လက်တွေကိုဖုံးဖိမထားရင်လော့ဒေါင်းသတ်မှတ်ချက်တွေမြင်မြန်ဆန်ဆန်နဲ့ကျင့်သုံးခဲ့ရင်ဒေသရင်းကယောဂကနေကမ္ဘာကယောဂအဆင့်ထိဖြစ်မလာနိုင်ဘူးလို့လည်းထရန့်ကပြောကြားသွားပါတယ်။အမေရိကန်ရဲ့မဟာမိတ်ဖြစ်ပြီးတော့တရုတ်နဲ့ဆက်ဆံရေးတင်းမာမှုတွေရှိနေတဲ့ဩစတြေးလျကလည်းကယောဂရဲ့မူလအစစင်းမြစ်ကိုသိပ္ပံနည်းကျဖော်ထုတ်အတည်ပြုစေခြင်းနဲ့အမေရိကန်ရဲ့တောင်းဆိုမှုကိုလေးလေးနက်နက်ပဲထောက်ခံခဲ့ပါတယ်။ဒါပေမဲ့လည်းကာကွယ်ဆေးတီထွင်မှုလက်တွေ့အသုံးချမှုမူဝါဒတွေနဲ့ပတ်သက်ရင်တော့ကမ္ဘာတိုင်ဝမ်နဲ့ရင်ဘတ်ချင်းပိုနီးဆက်တဲ့လမ်းကြောင်းကိုဩစတြေးလျဝန်ကြီးချုပ်စကော့မော်ရစ်ဆန်ကရွေးထားပါတယ်။ဩစတြေးလျဟာကိုဗစ်စီမံကိန်းမှာဒေါ်လာတွေတန်းနဲ့ချီပြီးတော့ထည့်ဝင်မြှုပ်နှံပေးနေတဲ့နိုင်ငံတစ်ခုပါ။ဒါပေမဲ့လည်းကာကွယ်ဆေးတီထွင်အောင်မြင်ခဲ့မယ်ဆိုရင်လက်ဝက်ကြီးအုပ်ထားမှုထက်တကမ္ဘာလုံးကိုမျှဝေပေးဖို့ပဲစဉ်းစားမယ်လို့မော်ရစ်ဆန်ကပြောကြားသွားပါတယ်။ဩစတြေးလျဟာနိုင်ငံသားတွေကိုကာကွယ်ဆေးထိုးပေးဖို့အဓိကရွေးထားရဆိုတဲ့အချက်ကိုဘယ်တော့မှမဖုံးကွယ်ခဲ့ပါဘူး။ဒါပေမဲ့လည်းဩစတြေးလျနိုင်ငံသားတွေနေတူကမ္ဘာသူကမ္ဘာသားအလုံးကာကွယ်ဆေးခွဲဝေရရှိနိုင်အောင်လဲချွင်းချက်မရှိအားထုတ်ပေးနေမယ်လို့မော်ရစ်ဆန်ကဆိုထားပါတယ်။ကာကွယ်ဆေးတီထွင်နိုင်ရတဲ့တကမ္ဘာလုံးကိုမျှဝေမပေးဘဲနဲ့အမျက်ထုတ်တဲ့ဘယ်နိုင်ငံမဆိုတမိုင်းကြောင့်မှနာမည်ဆိုးတွင်ကျန်နေလိမ့်မယ်လို့လည်းဩစတြေးလျဝန်ကြီးချုပ်ကသတိပေးခဲ့ပါတယ်။ကာဇက်စတန်ဆိုရကကာကွယ်ဆေးကိစ္စမှာနိုင်ငံရေးကိုဖဲထုတ်ထားဖို့အလေးအနက်ပဲတိုက်တွန်းခဲ့ပါတယ်။ဆလိုဗက်ကီးယားကလည်းကာကွယ်ဆေးပူးပေါင်းတီထွင်ရမှာကမ္ဘာနိုင်ငံအလုံးရဲ့စစ်မှန်တဲ့စူးစိုက်နစ်မြုပ်မှုမျိုးလိုအပ်တယ်လို့ပြောကြားထားပါတယ်။ကမ္ဘာပေါ်မှာရှိနေတဲ့လူသားတိုင်းတယောက်မကျန်ကာကွယ်ဆေးထိုးခွင့်ရဖို့တောင်းဆိုပါတယ်လို့ဒိုမီနီကန်သမ္မတနိုင်ငံကသဘောထားထုတ်ပြန်ခဲ့ပါတယ်။ဖိလစ်ပိုင်သမ္မတရိုဒရီဂိုဒူတာတီကတော့ COVID-19 ကာကွယ်ဆေးဆိုတာတကမ္ဘာလုံးနဲ့ဆိုင်တဲ့ထုတ်ကုန်ဖြစ်ရမယ်ဆိုတာအလုံးရှိရှိလေးလေးလက်ခံထားဖို့လိုကြောင်းပြောကြားခဲ့ပါတယ်။ကုလသမဂ္ဂရဲ့အတွင်းရေးမှူးချုပ်အန်တိုနီယိုဂူတာရက်စ်ကဘယ်အားကြီးနိုင်ငံမဆိုချမ်းသာတဲ့သူတွေကိုပဲယောဂဘေးကကယ်တင်ပြီးတော့ဆင်းရဲနှောင်းပါတဲ့သူတွေကိုပြစ်ပယ်ထားမယ်ဆိုတဲ့ခံယူချက်မျိုးကအင်မတန်မှားယွင်းနေကြတဲ့အတွေ့အခေါ်ဖြစ်လိမ့်မယ်လို့မှတ်ချက်ပေးထားပါတယ်။ပညာရှင်တွေကမကြခင်လပိုင်းလောက်မှာအစွမ်းထက်တဲ့ကာကွယ်ဆေးတစ်မျိုးလောက်ပေါ်ပေါက်လာလိမ့်မယ်လို့ခန့်မှန်းထားပါတယ်။အဲ့ဒီမတိုင်ခင်မှာတကမ္ဘာလုံးကကာကွယ်ဆေးကိုညီညီမျှမျှဖြန့်ဝေပေးဖို့တောင်းဆိုတဲ့နေ့ကျေလောင်လာခဲ့တာပဲဖြစ်ပါတယ်။ပြီးခဲ့တဲ့နှစ်ကုန်ပိုင်းလောက်ကတရုတ်နိုင်ငံအလဲပိုင်းဝူဟန်မြို့ကနေပြီးတော့စတင်ပြန့်နှံ့လာတဲ့ဗိုင်းရပ်ဟာကမ္ဘာအနှံ့မှာလူပေါင်း33သန်းလောက်စီကိုပြန့်နှံ့ကူးစက်ခဲ့ပြီးတော့သေဆုံးသူကလည်း1သန်းနီးပါးလောက်ထိများပြားလာပါပြီ။ကူးစက်သူတွေအသေးပြောက်အရေးအတွက်တွေကိန်းဂဏန်းဘလို့ပဲကွာခြားပါစေ COVID-19 ရဲ့ဖျက်ဆီးအားကိုတကမ္ဘာလုံးအဆင့်အတန်းမရွေးဆင်းရဲချမ်းသာမရွေးအလူးလဲခန်းစားခဲ့ရတာတော့အသေးချပါပဲ။ကာဝယ်ဆေးပေါ်ဆက်နိုင်ပြီဆိုရင်တကမ္ဘာလုံးမျှမျှတတပြည့်ပြည့်ဝဝနဲ့ခွဲဝေအသုံးပြုခွင့်ရမှာပဲဆိုရတဲ့ကယောဂဇူကြီးကိုလူသားမျိုးနွယ်စုတစ်ခုလုံးကအောင်မြင်မြင်နဲ့ကြော်လွှားအနိုင်ယူနိုင်မှာဖြစ်ပါတယ်။ကုလသမဂ္ဂအထွေထွေညီလာခံကတောင်းဆိုတဲ့နေ့ဟာတာတူညီမျှကာကွယ်ဆေးအခွင့်အရေးအတွက်အရေးပါတဲ့တွန်းအားတွေဖြစ်လာစေဖို့ကမ္ဘာပြည်သူအလုံးမျှော်လင့်ထားကြမှာလည်းဖြစ်ပါတယ်ရှင်။